အားလုံးမင်္ဂလာပါဒီစီရမယ်နေပါဒီတစ်ခေါက်လည်းပဲကျွန်တော်ဒီအော်ဒီ GoFundMe app ကိုပဲကျွန်တော်ဆက်ပြီးရအောင်နော်ဆိုတော့ကျွန်တော်ဒီအချိန်ဟိုလည်းနေရှိတာလို့ခဏရက်လိုက်တာပါနော်ဟိုကျွန်တော် activity တွေပြင်နေတာမပြီးသေးပါဘူးပေါ့နော်အဲပထမဆုံးကျွန်တော် add activity ရဲ့ဒီသူနဲ့ဒီမှာရှိတဲ့ဒီကောင်လေးနဲ့ပတ်သက်ပုံလေးလည်းပြင်ကြည့်အောင်ဗျဟိုပထမဆုံးအဓိကတော့ကျွန်တော်သိတာမရှိဘူးဗျဒီကောင်လေးတစ်ခုချင်းဆိုတော့ပြင်လာပြီ toggle button တွေကိုကျွန်တော်လက်တွေ့ထားဖို့လုပ်ရဲပေါ့နော်toggle မှာ to test off ဆိုလို့ရှင် and fade ကိုပြပြီးတော့ test on မှာ major ကိုပြရတယ်ပေါ့ okay check ဒါဆိုရင် तू က test on ကိုပြလို့ test major ဘာလဲဆိုလို့ရှင် m စလုံးကြီးရေးတာဟိုစလုံးကြီးရေးတာ pound lbs စလုံးကြီးရေးတာ kilogram kg ဟို feet က ft စလုံးကြီးရေးတာကျွန်တော် enum မျိုး value နဲ့တက်ခေါ်ဒါဆိုကျွန်တော်ကွဲနေပါတော့ဟိုဒါဆိုကျွန်တော်ဒီမှာပြန်ပြီးတော့enum စီကိုကျွန်တော်နည်းနည်းသွားပြန်ပြောင်းဖို့လုပ်ရဲပေါ့နော်ဟို BMI data ထဲမှာကျွန်တော် enum စီရေးလာရှိရဲပေါ့နော်ဟိုဒီ unit စီထဲမှာ2 kg ကိုကျွန်တော်အကြီးနဲ့ရေးမှရမယ်ဟို bracket of view factor ဆိုပြီးတော့မှ view factor ရဲ့ rename ကိုယူပြီးကျွန်တော်ပြောင်းရအောင်ဟို block factor နဲ့ kg နဲ့ပြောင်းလိုက်အောင်ပေါင်လဲကျွန်တော်ဒီမှာ right click တောင်းပြီးတော့ view factor ဆိုပြီးတော့မှဟို rename ဆိုကျွန်တော်ပြင်ယူမယ်ဟိုသူကတော့ lbs နဲ့ပြောင်းလိုက်အောင်Oh, sorry. Meter ကလည်းကျွန်တော်ဘယ်လိုမျိုးဖြစ်မလဲပေါ့ကျွန်တော်ဒီမှာ meter ကလည်းကျွန်တော် m နဲ့တူပါတယ်ပေါ့နော်ဟို refactor rename ဆိုပြီးတော့မှဟို refactor rename ဆိုပြီးတော့ m ကြီးနဲ့ကျွန်တော်ယူလိုက်အောင်ပေါ့နော်ဟိုပြီးလို့ရှိရင်သူကလည်း refactor rename ဆိုပြီးတော့မှ rename ဆိုပြီးတော့မှ ft ဆိုပြီးစလုံးကြီးနဲ့ယူပြောင်းဟုတ်ကျွန်တော်ရေးထားတဲ့ဟာကတကယ်ကိုအဲ့ဒါပဲလားဆိုကျွန်တော်ပြင်ပြင်စစ်ဖို့လိုတယ်ဗျဟို activity x မှာသူ့ကိုကျွန်တော်တို့က jammy test on ဆိုကျွန်တော်ကြည့်အောင် figure ft meter m ဘောနော် okay မှန်သွားပြီဗောနော်အဲဒါဆိုရင်ကျွန်တော်တို့ဆက်ပြီးကြည့်ဖို့လိုတာကပေါင်စင်နေတဲ့ဟာကိုပါလို့ထားလိုက်ဆိုလို့ရှင် kilogram နဲ့ပေါင်နဲ့ဒီပေးထားတယ်ဗောနော်ဟိုရလိုက်တဲ့ပုံအောင်ဒီပြီးကျွန်တော်တို့ကဂျမ်မှုပြန်ယူနေတာဗောနော်ဟိုokay ဒါဆိုကျွန်တော်ဆက်ပြီးသွားလို့လာငါဒေတာလေးရှိသေးလေဆိုလို့ရှိရင်ကျွန်တော်ဒီမှာဒီ activity details ဆိုကျွန်တော်ရောက်မယ့်နေရာရောက်မှာပေါ့နော်ကျွန်တော်ဒီ demo ဒီ sign ကတော့ခဏထားလိုက်ပါဦးခင်ဗျာဟို demo ကိုပဲဒီစာလေးကျွန်တော်ပြင်ဖို့လုပ်ရပေါ့နော် 1000 ရာလို့ good ပေါ့နော်အဲဒါရီကလည်းသူ့ရဲ့ဒီရင်းဟာနဲ့နိုင်ပြီးမှ sign လိုပဲဒီ demo တွေကျွန်တော်ပြန်ရှာထုတ်ဖို့လုပ်ရတဲ့1000ရာရှိရင်လောက်လိုက် sign ပါလို့ perfectly ရပေါ့စူးစမ်းပါအောင်လို့ဘာလို့ချက်ထည့်ရမှာလဲ။ဟိုလောလောဆယ်ထားလိုက်ပါဗျ။ Okay ဆိုပြီးသွားလိုက်အောင်ဗျ။ဒီမှာဒါဆိုလို့ရှိရင်ကျွန်တော်တို့ဒီသူ့ရဲ့တန်ဖိုးပေါ့နော်။ result value ဆိုရဟာကိုဟို total result sign ပေါ့။ပြီးရင်ဟို result title ဆိုတာရှိမှဒီသုံးခုရှိရပေါ့နော်။ဒီကောင်ကျွန်တော်တို့ပြန်ပြင်ပြီးသူ့တန်ဖိုးကိုပြင်ပြရမှာပေါ့။ဟိုအခုနောက်ဆုံးသွင်းလိုက်တာဘယ်နဲ့မှကျွန်တော်တို့ထိတ်ဆုံးမှထည့်ပြလိုက်တာဆိုတော့အဲ့ထိတ်ဆုံးကလည်းပြန်ယူမယ်ဆိုရနိုင်တာပေါ့နော်။ဟိုဒါဆိုဒီတိ activity ကိုကျွန်တော်ပြန်ဖွင့်ကြည့်အောင်ဒီတိ activity မှာသူကလုပ်ပြီဆိုတာလည်းကျွန်တော်တို့ရဲ့ဆိုတော့ကျွန်တော်တို့ BMI report ရှိရယ် report ရဲ့ကျွန်တော်တို့ funds ကိုကျွန်တော်ယူရယ်ဒီကောင်ကနားမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော်တို့က ALS ကို also ဆိုပြီးကျွန်တော်ဒီထဲမှာဟို demo ကိုတက်ထည့်မှာပေါ့နော်ဟို result to result value ဆိုပြီး result value ရဲ့ test နေရာကိုကျွန်တော်ကမထည့်လဲဆိုလို့ရှိရင် ID လေးကဟို BMI ကိုကျွန်တော်ယူပြီးတော့မှဟို system ဆိုတာဖြစ်တယ်။ဟင်။ဒါကျွန်တော်ပြီးပါပြီနော်။ Okay ကျွန်တော်တို့ဒါဆိုရင်ကျွန်တော်တို့ range BMI main ကိုကျွန်တော် activity main ကိုပြချင်တယ် okay ဒါရလေတယ်ပေါ့နော်။အဲ့ဒါကျွန်တော်တို့ range မယ်ဆိုရင်ရပြီနဲ့တူပါပြီဗျ။ range လိုက်အောင်ပေါ့နော် recycle view ကတော့ဒီကောင်က constraint ရေပေါ့နော်။ Okay ကျွန်တော်တို့ app ကိုကျွန်တော်တို့ range လိုက်အောင်ဒီဒီဘယ်နှမအဲကျွန်တော်ဟိုအလုပ်လာတော့ဒီမရဘူးဖြစ်လာနော်အမ်ပေါ့ရှိအောင်ဝင်နေဒီပါလေကျွန်တော်စောစော reflector လုပ်လာတာမရဘူးဖြစ်နေနော်ဒီကောင်ပါပေးနေတယ်successfully ဖြစ်သွားပြီပေါ့နော်okay ကျွန်တော်ဒီမှာကြည့်အောင် confetti ဆိုပြီးတွေ့နေပြီပေါ့သူ့ကိုနှိမ့်လိုက်ပြီပေါ့ဟိုဖွင့်လာပြီအရက်ကဘယ်လောက်လဲပေါ့အရက်က9မိနစ်
ngale ma 5x5 ko na o ma ru chala ma la kum ni ku ye ha ti ka ro fit ba ya bi ro pao chin ya lo bla le so ro pao chin ya lo nei ni ya na se ko fa ji so ni ya na se ne ta ta ma 5 6 so bi ro ma ro pao le cha ra o so bi twa la yo na okay da bi jo twa bi kwa so bi twa cha la yo dei ni o di ni ya ma cha mo ne le lo ye ne bro wa na ကျွန်တော်နဲ့ loyalty လိုပဲခဏထားလိုက်အောင်ဗျကျွန်တော်နဲ့ loyalty လိုပဲထားတော့ဒီနံပါတ်မဟုတ်တင်ဘူးပေါ့နော်နောက်ကျွန်တော်တမိုးတခုတော့ထွက်သွားတယ်ပေါ့ပြီးသူတို့ချင်းအိုးဒီမှာကျွန်တော်တို့ဒီနေရာမှာဟိုတခုဝင်လာလိုက်ဆိုတော့တွေ့ရပါလိမ့်မယ်ပေါ့နော်အဲဒါဆိုကျွန်တော်တို့ဒီအလုပ်လုပ်တာတွေတော့ဒီတခုထုတ်လိုက်ရဲတခုဝင်သွားရဲနောက်တစ်ခုထပ်ထုတ်မယ်ဆိုလို့ရှိရင်လည်းကျွန်တော်ရပါလိမ့်မယ်ပေါ့နောက်
LBS နဲ့ပြီးမယ်ပေါ့နော်ဟို LBS နဲ့ပြီးပြီးတော့ LBS နဲ့ပြီးပြီးတော့တက်ပြီးပေါ့အောင်ဆိုတော့ကျွန်တော်လုပ်မယ်ဆိုလို့ရှိရင်ဟိုဒီမှာထွက်လာတယ်ပေါ့နော်ဟိုပြီးလို့ရှိရင်ကျွန်တော်ပြန်နေလို့ရှိရင်ဟိုဒီမှာနောက်ကြောင်းထပ်ထိုးပါတော့ပေါ့ဘယ်လိုလဲပြီးတော့ကျွန်တော်တို့သူရဲ့ data လေးတွေဝင်သွားပြီးတော့ GV Cycle View တွေမှာကျွန်တော်ဝင်သွားလို့ဆိုတော့တွေ့ရပါလိမ့်မယ်ပေါ့အဲဒါဖြင့်ကျွန်တော်ဆိုရင်ဆက်ကြည့်အောင်ပြောဘာဖြစ်လို့မားတာလဲပေါ့နော်ဘာဖြစ်လို့မှားတာလဲဆိုတော့ကျွန်တော် unit တွေ့နေရတယ်ငါလိုရင်းနေလို့လာအောင်ပေါ့နော်ဟိုသူ့ရဲ့ value ကိုယူတယ်ပေါ့နော်ကျွန်တော်ဒါ trace လိုက်ကြည့်အောင်ညာကျွန်တော်တို့ဒီ debug နဲ့သွားကြည့်အောင်ညာဒီကောင်ကနပေးလိုက်ပါပေါ့ debug နဲ့လို့ဒီမှာပြန်လည်းလေးမှာဘယ်လိုမှားသွားသလဲဆိုတာကိုကျွန်တော်တို့ဆက်ကြည့်လို့ရမှာဖြစ်တယ်ပေါ့နော်ဟိုကျွန်တော်ထင်တာတော့ဒီ unit တွေထွက်တဲ့နေရာတွေလိုရင်းနေတာပဲဖြစ်မှာပါဗျ activity at ထဲမှာကျွန်တော်ယူရဲနေတာဒီနေ့လေးမှာပဲမှားပါပေါ့နော်အော်သူ့ကိုကျွန်တော်ပြောယူလဲဆိုလို့ရှိရင်ဒီမှာချားလိုက်ကျွန်တော်ဒီကောင်ကို edge activity ရှိတယ်ပေါ့ edge activity မှာသူဒီကောင်က high unit ရဲ့ the value of ဆိုပြီးယူသွားတဲ့နေရာတွေကဘာတွေဖြစ်နေသလဲဆိုတာကိုကျွန်တော်တို့ကြည့်ဖို့လိုတာပေါ့နော် calculate ဆိုတဲ့နေရာမှာကျွန်တော်ပြန်ကြည့်အောင်ပေါ့ဟို high ပြီးလို့ရှိရင် bmi data x ဆိုလာတယ်ပေါ့နော်အဲဒီကောင်ကိုကျွန်တော်လည်းလည်းပြန်ကြည့်ဖို့လိုတယ်တကယ်တမ်းကျတော့ဒီ bay value နဲ့ bay unit ဝင်သွားသလဲပေါ့အပြီးတော့မှာသက်ဆိုင်ရာ unit line ဘယ်လိုမျိုးပြန်ပြောင်းပေးသလဲဒီတန်းလေးတွေပဲလွှဲမှာပါဟုတ်လားဟို VMI data ထဲမှာကျွန်တော်လည်းနည်းနည်းတက်ပြကြည့်လို့ရ Okay ဒါမှမဟုတ်ဆို debug နဲ့ plan ပြီးတော့ပဲလွှဲလိုက်ကြအောင်နော် calculate ကိုကျွန်တော်ဘယ်လိုလုပ်မလဲဆိုတဲ့ဘိုင်းဟို debug နဲ့ကျွန်တော်မဟုတ်တယ်ကျွန်တော်လမ်းပြီးတော့ run ကြည့်အောင်အဲ run တော့ပြီဆိုတော့ကျွန်တော်ဒီမှာပြန်ပြီးတော့ property ကိုကျွန်တော် run ကြည့်မယ်ပေါ့ run တော့ပြီးတဲ့အချိန်မှာအရက်ကတော့ဘယ်လောက်လို့ဆိုရင်ငါဒီနဲ့5.5 လောက်နေတော့မဟုတ်ဘူးကော feed လို့ပြီးအောင် feed လို့ပြီးရတယ်ပေါ့နော်ဟောပြီးတော့မှသူပေါင်ချိန်ကတော့200လို့ပြီးကြအောင်100လို့100 kg မဟုတ်ဘူးသူ LBS လို့ကျွန်တော်ပြီးထားတယ်ပေါ့အဲဒီနေရာမှာကျွန်တော်ကျပြီကွာဆိုပြီးတက်ချလိုက်ရော။အိုးဒါဆိုဒီညာရောက်လာပြီနော်။သူ့ကိုကျွန်တော် set over ဆိုပြီးကျွန်တော် project name စကားလား။ဟွန်း။အော် set into ဖြစ်ပါပြီရော။ set over ရောလေ set ။ဒီကော set over နဲ့တွေ့။ပြန်ထွက်ရအောင်ရော။ပြီးတော့ master set over နဲ့ကျွန်တော် project လုပ်ရအောင်နော်။ set over ဆိုပြီးတော့ကြည့်ရမယ်ဆိုရင်โอ้ดีไฮท์เจอจําว่าบ่ขึ้นเลยมั้ยเนี่ยเราจะดูอ่ะไฮท์มันဆိုတော့ရှင် 5.5 มันนี่เลยวะเนาะ value of 5.5 unit กับ feed feed โอเควะเนาะแล้วဆိုရင်ကျွန်တော်တို့ဒီမှာပြန်ပြီးတော့ stretch over ဆိုပြီးတော့ကြည့်အောင်ဗျ weight weight ကတော့ဘာဖြစ်သွားလဲဗော weight ကလည်းဟွန်း weight က 5.5 LVS ဓာတ်တည်နေနေနေလွှဲနေတာဗောเนาะအဲဒါဆိုကျွန်တော်ကြည့်ပါပြီဒါတော့ပုံမှန်ယူနေတာဗောเนาะweight unit ဆိုပြီးတော့မှ unit weight ဆိုပြီးတော့မှဒီကောင်က input height ပေါ့ဗျ input weight ပြရမှာဗျ input weight ပေါ့နော်ဒီနေ့လေးကျွန်တော် copy ကူးလိုက်တာနည်းနည်းညားပါတယ်ပေါ့နော်အဲဆိုတော့ကျွန်တော်သိပါပြီဆိုတော့ကျွန်တော်ပြန်ပြီး run ကြည့်လိုက်အောင်ဗျာအ
perfect ကိုကျွန်တော်ပြောလို့ကြောင်ပြာဒီမှာအရက်ကဘလောက်ဆို 5.5 ဆိုပြီးကျောင်းဖီဖြစ်တယ်ပေါ့အပြင်ပေါင်းရင်အောင်နေရာနဲ့စကျောင်းတော့ LBS ဖြစ်တယ်ပေါ့အပြီးလို့ရှိရင်ကျောင်းပြတ်ပြီးပေါ့ဆိုပြီးပြောလိုက်လို့ရှိရင် okay 35.5 တင်ဒါနိုင်ပါဟိုတော့ကျွန်တော် BMI လေးမှန်သွားပြီဆိုတော့ကျွန်တော်တွေ့ရပါတယ်ပေါ့ဒီဇိုင်းတွေဘယ်လိုပြောင်းလဲဆိုတဲ့အပိုင်းကိုကျွန်တော်တို့ဟိုနောက်တစ်ခေါက်ဆက်လို့ကြာအောင်ပေါ့နော်ဟိုသူ့ရဲ့ဒီပုံမှန်ပြီးပြီးတော့ဆိုင်းတွေကဘယ်လိုမျိုးလုပ်လို့ကြောင်လဲဆိုတာကိုဟိုကျွန်တော်နောက်တစ်ခေါက်ကြာရင်ဆက်ကြည့်အောင်ပေါ့ဒီတစ်ခေါက်တော့ဘာများအားလုံးကျေးဇူးတင်ပါတယ် JC ကနေနေဖြစ်ပါ